SkyNet Sting Channel ကိုကြည့်ရှုအားပေးနေကြတဲ့မိဘတီသူပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီကနေ့ SkyNet Sting Channel ရနေပြီးတော့အထူးစီစဉ်တရအနေနဲ့ဂုံပြုအစီအစဉ်လေးတစ်ခုကိုတင်ဆက်ပေးမှာဖြစ်ပါတယ်အဲ့ဒီစီစဉ်လေးရဲ့ title လေးကတော့ကျွန်တော်တို့အာဇာတီခေါင်းဆောင်ကြီးများနဲ့ခေါင်းဆောင်မှုစွမ်းရည်ဆိုတဲ့စကားဝိုင်းလေးပဲဖြစ်ပါတယ်ဒီစကားဝိုင်းလေးရဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့တိုင်းပြည်အတွက်အသက်ဆုံးသွားကြတဲ့အာဇာတီခေါင်းဆောင်ကြီးတွေရဲ့ကျွန်တော်တို့ခေါင်းဆောင်မှုစွမ်းရည်နဲ့စိတ်ထားတွေကိုဒီနေ့ခေတ်ဆက်ကြောတက်လူငယ်တွေအကုန်လုံးအတူယူအားကြပြီးတော့နိုင်ငံရဲ့အကျိုးကိုထမ်းဆောင်နိုင်တဲ့အခမ်းအနားတွေပါဝင်လာနိုင်ကြဖို့အတွက်ရည်ရွယ်ပြီးတော့ကျွန်တော်တင်ဆက်ပေးတာပဲဖြစ်ပါတယ်။ဒီကနေ့စကားဝိုင်းလေးမှာပါဝင်တင်ဆက်ပေးကြမယ်ကျွန်တော်တို့အသိပညာရှင်အတတ်ပညာရှင်များနဲ့ပါဝင်ဆွေးနွေးသူများကိုကျွန်တော်ဖိတ်ဆက်ပေးချင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ပြီးမှတိုင်းနေတာကတော့ကျွန်တော်တို့ Smart Group မှာကျွန်တော်တို့ Chairman ဖြစ်တာဝန်ထမ်းဆောင်နေတဲ့ဆာရေးဆရာဦးကျော်ကျော်နိုင်မယ်ဖြစ်ပါတယ်ခင်ဗျာ။ဆရာမင်္ဂလာပါခင်ဗျာ။မင်္ဂလာပါလို့ဆိုရယ်။ဟုတ်ကဲ့ပါ။နောက်ထပ်တဦးနေနေရတော့ကျွန်တော်တို့လူငယ်ဆာရေးဆရာမမြူပါဖြစ်ပါတယ်။မြူပါရေမင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့။ဟိုဘက်အစောဆုံးမှာထိုင်နေတဲ့ကျွန်တော်ရဲ့ညီငယ်လေးကတော့စာပေမြင့်တင်လူဆွမ်းရင်နော်အဲ့ဒီမှာကျွန်တော်တို့စာရေးနဲ့တင်ဆက်မှုဆွမ်းရင်ပြိုင်ပွဲမှာတတိယဆုရရှိထားတဲ့ကိုရန်ဟင်းအောင်ဖြစ်ပါတယ်ညီလေးရန်ဟင်းအောင်လည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဟုတ်ကဲ့ကိုမင်္ဂလာပါဟုတ်ကဲ့ပါအဲ့တော့ဆရာကျွန်တော်တို့ဒီကနေ့ဟိုအာဇာနည်ခေါင်းဆောင်များနဲ့ပေါ့နော်တို့ရဲ့စွမ်းဆောင်ရည်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စကားဝိုင်းလေးတင်ဆက်ပေးခြင်းနဲ့ SkyNet Sting Channel ကိုပေါ့အဲ့တော့ကျွန်တော်တို့ပထမအဦးဆုံး topic တွေနဲ့ဒီကြာဆုံးသွားတဲ့အာဇာနည်ခေါင်းဆောင်ကြီးတွေပေါ့အဲ့သူရဲ့အကြောင်းလေးတွေကလည်းစပြီးတော့ကျွန်တော်တို့သူရဲ့ဆွမ်းဆောင်ရှင်ကိုပြောပြချင်ပါတယ်ဆရာ။ကောင်းပါတယ်ခင်ဗျာ။ဟုတ်ကဲ့။ကျွန်တော်တို့ကအာဏီကောင်းဆောင်ရှင်ဒီအကြောင်းပြောမယ်ဆိုရင်တော့ကျွန်တော်တို့ရဲ့လက်လာရေးပတ်ရည်ဝေချောင်းဆန်နဲ့စာမှာပေါ့။ဟုတ်ကဲ့ပါခင်ဗျာ။အဲ့တော့ဒီမှာလည်းတစ်ခုကြိုပြီးတော့ကျွန်တော်တို့ကပြောချင်တာကတော့ပေါ့လေ။ဝေချောင်းဆန်တို့ဒီလောက်ကြံခံရတဲ့အခြေပါကျွန်တော်လည်းမဝေးသေးပါဘူး။ဟုတ်ကဲ့ဆရာ။အဲ့တော့တာဝန်သမီးတို့ဆိုပို့တော်ဝေးသေးတယ်။ဟုတ်ပါတယ်ခင်ဗျာ။ဆောင်းလည်းစာအုပ်ကိုဖတ်နော်။ဖတ်ပြီးတော့ဆရာတို့လေ့လာပြီးတော့ဆရာတို့ခေါင်းဆောင်မှုစွမ်းရည်ကိုဆွေးနွေးကြမှာဖြစ်ပါတယ်။တို့ခါတချို့နေရာလေးတွေမှာ fax လေးတွေเนาะလွဲတာပြုတ်တာရှိရင်လည်းဟုတ်လားเนาะကျွန်တော်ဟို tissue တွေပြည့်တရတယ်ဖြစ်ဆက်ပြီးတော့စဉ်းစားပြတာပါလို့ကျွန်တော်တို့ပြောချင်ပါတယ်เนาะဘယ်လိုအဲ့တော့ဒီဘုရားအကြောင်းကိုကျွန်တော်ကခေါင်းဆောင်မှုစွမ်းရည်ကြီးတော်ပြီဆိုတော့မှကျွန်တော်မှအတွေ့အကြုံတစ်ခုဝင်လာတယ်ကိုစိုးကဟုတ်ကဲ့ဘာအတွေ့ဝင်လာလဲဆိုဒီနေ့လဲကဘာပေါ်မှာခဏခဏเนาะညင်ညာခုန်ကြတဲ့ athletes born or made ပေါ့เนาะအဲ့တော့ခေါင်းဆောင်ဆိုတာဝေးရပါလားဟုတ်ကဲ့ခေါင်းဆောင်ဆိုတဲ့အရေးသွေးကိုเนาะပြည့်စုံပြောထောင်လာခဲ့တာလားဆိုတော့ယနေ့အထိညညာခုံရစေပါဟုတ်ကဲ့ကျွန်တော်ကတော့မွေးရပါရှင်းနေတော့ရှိမယ်ဒါပေမဲ့အများစုကတော့ကိုယ့်ကိုပြည့်စုံပြောထောင်နေဆိုတော့ကျွန်တော်ကယုံကြည်ရလူတယောက်ပါဟုတ်ကဲ့เนาะအဲ့ဒါနဲ့ပတ်သက်လို့လေဘုကျုံနဲ့ပတ်သက်လို့လေကျွန်တော်ဒီနေရာမှာတာတာလေးတခုကျွန်တော်ပြောပြချင်ပါတယ်အဲ့တော့ဘုကျုံကတောင်းတမျိုးလည်းသိတဲ့အတိုင်းပဲလေဘုကျုံကဒီကျောင်းသားသမီးကဟိုကျွန်တော်တို့ဝင်ခဲ့ပါတယ်အဲ့တော့အဲ့ဘုညုံဝင်လာတဲ့အချိန်မှာကျောင်းသားသမဂ္ဂရဲ့ဥက္ကဋ္ဌဦးနှုတ်ဖြစ်ပါတယ်။ဟုတ်ကဲ့။တတိယကျတော့ဦးနှုတ်ကဒီကျောင်းသားသမဂ္ဂမှာအင်္ဂုံပြောပါတယ်။ပြောတဲ့အချိန်မှာအင်္ဂလိပ်ပြောပါတယ်။သူတို့ကလည်းဒါလေးကလည်းထုံးတမ်းစင်လာပဲလို့ထင်တယ်။ဟုတ်ကဲ့။ဘုညုံပြောကြဆိုရတယ်ဆိုတာ။ဟုတ်ပါရဲ့ရှင့်။အဲ့တော့ဘုညုံလည်းကျတော့ဘုညုံကလည်းထပြီးတော့မင်္ဂုံပြောပါတယ်။ဒါပေမဲ့ဘုညုံပြောတဲ့စကားကိုဘယ်မှမနားမလဲ။နော်နားမလဲတဲ့ခါကျတော့အောက်ကနေအော်ကြဟစ်ကြပါတော့ရတ်တော့တော်တော့ဘာညာအော်ကြတာပေါ့။ဟုတ်ကဲ့။ဒါပေမဲ့ဘုညုံကဆွဲရှိရှိနေပဲသူ့မင်္ဂုံမပြည့်ပြအောင်ပြောသွားတယ်။နော်ဟုတ်ကဲ့ဟုတ်ဒါနဲ့နောက်ပိုင်းကျတော့ဘုကျုံနဲ့တခါဒီအကြောင်းကိုရေးသွားဆိုတော့ဘုလဲရပါနော်ဘုလဲရဟာနေပြီးတော့ဘုလဲရဆိုတာတော့ပေါ့နော်ကျွန်တော်တို့တခင်လားပြီလို့လည်းခေါ်တဲ့ဟုတ်ကဲ့ဟုတ်အဲ့တော့ဘုလဲရနောက်တစ်ချိန်မှာ तू ကဘာပြန်ရေးရလဲဆိုတော့ဘုကျုံနဲ့သူလည်းပြန်တွေ့တဲ့အချိန်မှာတဲ့ကောဘုကျုံကိုပြောတယ်ခဏအဲ့ဒီနေရာပြောတယ်မိန်ကွန်းပြောတာပေါ့ဘယ်သူမှလည်းနားမလဲဘူးပေါ့ဟုတ်အခါကသိပ်ပြီးတော့အဲ့ဒီနေရာညံ့တာပဲဆိုတော့ပြောတယ်ဘုကျုံကပြောတယ်ဟုတ်တယ်ကျွန်တော်စူးစမ်းအောင်ပဲဒါပေမဲ့လို့ကျွန်တော်အဲ့ဒီနေရာမှာကျွန်တော်မိန်ကွန်းဆုံးအောင်ပြောရင်နောက်ခွင့်ရရမှာမဟုတ်တော့ဘူးလို့ပြောရတယ်ဟုတ်ကဲ့နောက်တစ်ခါဒါရဘကလေးကိုဘုလဲရနဲ့ဘုညုံနဲ့ဟာဒီသပိတ်ကာလမှာကျွန်တော်တို့အင်္ဂလိပ်ပေါင်းောက်ခါကြီးမစ္စတာရော့စ်ကိုတွေ့ကြတယ်ဟုတ်ကဲ့တွေ့ပြီးပြန်လာတဲ့အချိန်မှာဘုညုံကလည်းဘုလဲရကိုမေးတယ်ခဏနားလည်လားလို့မေးတယ်ဘုလဲရကျွန်တော်တို့လုံးစီပတ်စီနားမလဲဘူးဘုညုံကဆိုကျွန်တော်လည်းနားမလဲဘူးညာလို့ပြောတယ်ဟုတ်ကဲ့အဲ့ကျွန်တော်တို့အင်္ဂလိပ်စာတော့ဒီရစူးစမ်းပြီးလုပ်ဖို့လိုတယ်ဟုတ်ပါဘူးကျွန်တော်တို့တွေကအင်္ဂလိပ်စာတတ်မှအင်္ဂလိပ်နဲ့ကျွန်တော်တို့ရင်းမောင်းတန်းနိုင်မယ်ဆိုပြီးတော့ဘုရားနောက်ပိုင်းမှာသူရဲ့ပြောပုံစုံလေးဟောတာပြောတာလေးအင်္ဂလိပ်စာတွေကိုအရှမ်းတွတ်တက်အောင်အပတ်တကူကြိုးစားခဲ့ပါတယ် learning ပေါ့နော်ကျွန်တော်အမြဲပြောနေတယ်ဒီ learning သင်ကြားရတယ်ဆိုတော့ဘုရားကတကယ်ကြိုးစားပြီးလုပ်ခဲ့တာပါနော်ဒါလေးကတော့ကျွန်တော်တို့ခုခေတ်လူငယ်တွေလည်းပဲကျွန်တော်အထူးယူစေချင်တယ်နော်ကို့မှာအရင်သွေးနိုင်နေတယ်ဆိုတော့သိဒီအရင်သွေးကိုမြင့်အောင်ကြိုးစားရမှာဟုတ်ပါဘူးဒါကို့ရဲ့တာဝန်ပဲဟုတ်တယ်နော်ခုနကဆရာပြောခဲ့သလိုပေါ့ဟိုလူတော်ဆိုတာကကျွန်တော်တို့ပြုပြင်လို့ရပါတယ်အလူကောင်းဆိုတာကတော့ကျွန်တော်တို့ငွေကလေးကသူ့ရဲ့ဗီဇာပါလာတော့အလူကောင်းမှသာလူတော်ဖြစ်အောင်လို့လို့ရှာတာလေလူတော်လူကောင်းဆိုတာဖြစ်လာမှာအဲ့တော့နဂိုရီးယားသာကျွန်တော်တို့လူကောင်းမဟုတ်ဘဲနဲ့လူဆိုဆိုရင်သူ့ဘယ်တော့ကြီးပဲတော်တော်
အာကျွန်တော်တို့လူစုလူတော်ဖြစ်သွားရင်မကောင်းဘူးပေါ့အဲ့တော့မှန်ပါတယ်ဆရာဟိုကျွန်တော်မွေးလာကလေးကနေပြီးတော့လူကောင်းတစ်ယောက်ဖြစ်လာရဆိုရှင်တော်အောင်တော့ကျွန်တော်တို့ကိုယ်ကိုယ်တိုင်ကိုပြုပြင်ရှုမှရရှိမယ်လို့ထင်ပါတယ်ဆရာဟုတ်ဒီနေ့မှလေးကြတော့အခုဒီပေါ့နော်အစကားမှာလွတ်လပ်ပဲပေါ့ကိုတို့စကားဝိုင်းပုံစံဆိုတဲ့အတွက်ကြောင့်အမေးဖြေပုံစံမျိုးကိုတို့မသွားခြင်းဘူးမသွားခြင်းတဲ့အတွက်ကြောင့်ဒီလူမျိုးပြောနေတဲ့အချိန်မှာညီမတို့အနေနဲ့လည်းဝင်ရောက်ပြီးတော့ဆွေးနွေးပေးပါပါဝင်ပေးပါကိုတိတဲ့အကြောင်းအရာလေးပြောခြင်းတဲ့ဆိုပြောပေးပါအဲ့မှာဟိုလေခုနကတော့ဆရာပြောလိုက်တယ်ပေါ့ဘူဂျိုကဒီ landing ကိုတော်တော်လေးလုတ်ခဲ့တယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့လေဟိုစာထဲမှာတခုတော့ဖတ်ဘူးတယ်ညီမလည်းဟို first day တော့တေချာမသိဘူးဒါပေမဲ့အဲ့အကြောင်းအရာလေးကိုသိတာသူဒီ outside Italy စာချုပ်ချုပ်ဖို့အတွက်ကြတော့သူခရီးသွားမယ်ပေါ့နော်ခရီးသွားကနေကို English ဒီဘာမောက်ခဆရာကြီးစီကိုသူတွက်ကပ်ပြီးတော့အဲ့ဒါကိုတေချာရေးရေးပြီးတော့အတန်နေတန်နာနဲ့ကိုအဲ့ဆရာကြီးစီမှာသူနေတိုင်းသွားပြီးတော့ဒါကိုအတန်နေတန်တာသူဖတ်ပြတယ်ကျွန်တော်ဒီတိုင်းပြောရင်ကောင်းရလားခင်ဗျာလေယူလေးသိန်းရောကျန်တာပါရောဟိုဘာလို့သေးလဲကျွန်တော်ပြောပါဟိုလိုအပ်တာရှိလို့ရှင်မညမတာတာပြောပါဗျာကျွန်တော်သူများနေရှင်မှာအရှက်မကွဲကြဘူးဗျဆရာကြီးကကျွန်တော်ဆရာကျွန်တော်တို့လူမျိုးဒါအတွက်ကြောင့်မလို့ဆရာကြီးရှင်မှာကျွန်တော်မှားသွားလို့ရှင်ဆရာကြီးကမညမတာပြောပါဆိုပြီးပြောခဲ့တာလေအဲ့လေးဖတ်ဖူးတာပေါ့နော်ဆရာပြောတဲ့ landing မှာပဲဟိုပညာသင်ယူတဲ့အချိန်မှာဟိုကိုဆရာစီမှာမရှင်းမကြောက်ပြောတာပေါ့တမီးလူတွေဆိုအဲ့လိုရှက်တက်တယ်လေဆရာဟုတ်တယ်ကိုဆရာရှင်းမှာရှက်တက်တယ်ဟောတက်တယ်ဘာလို့လဲလို့ပါအောင်ခင်ဗျာကျွန်တော်ဆရာကဆရာပြောတာတော့ကောင်းအောင်ဆိုတာဘုန်းတော်မိတ်ဒါပေမဲ့ဘူဂျိုက make လို့ပြောတာကျွန်တော်ပေါ့တော်တော်သဘောကျတယ်ဒါပေမဲ့ကျွန်တော်ပူချားပါထက်စဉ်းစားမိတယ်ဆိုတော့မြန်မာနိုင်ငံမှာအဲ့ဒီတော့ငငန်းကောင်းအောင်မရှားဘူးဆရာဒါပေမဲ့ဘူဂျိုက်အဆန်းကောင်းအောင်ရတာဘာလို့ကောင်းအောင်ပြရတယ်လဲဘူဂျိုက်အဆန်းကြဆုံးတဲ့အချိန်ကအသက်က30နှစ် 33 အတွင်းဆိုရင်တော်တော်ငယ်သေးရဲ့ဆရာအဲ့ချိန်မှာသူကဘာလို့တခြားကောင်းဆောင်တွေကခေါင်းဆောင်ဖြစ်ရလဲဆိုတော့ကျွန်တော်တွေးကြည့်တော့ဗိုလ်ချုပ်ရဲ့ခေါင်းဆောင်ကရိုးကုန်ကြောင်းကျွန်တော်ပို့ပြီးတွေ့ရတယ်ဆရာတခြားကောင်းဆောင်တွေမြန်မာနိုင်ငံမှာရှိခဲ့ဥပါတယ်21ဦးလို့ဘယ်လိုမျိုးကိုယ်စားထံအုပ်ချုပ်ရုံခေါင်းဆောင်တွေမြန်မာနိုင်ငံမှာအများကြီးပေါ်ထွက်ခုတယ်သူတို့လည်းပြည်သူတွေကထောက်ခံအားပေးခဲ့ကြတယ်ဒါမဲ့ဗိုလ်ချုပ်အောင်ဆန်းနဲ့မတူတာဘာလဲဆိုတော့အဲ့လိုပုံကိုယ်တွေအများကြီးကပြည်သူတွေကထောက်ခံချက်ကိုယူပြီးလို့ရှင်လို့ရှင်လို့ရှင်သူတို့တွေကဒီလိုမျိုးကိုယ်ရာဥအာဏာရလာတဲ့ခါကျလို့ရှင်ပြည်သူတွေရဲ့ဆန္ဒကိုမေ့ပြတာမျိုးတွေရှိတယ်ဒါပေမဲ့အဲ့လိုလူမျိုးတွေကြုံတွေ့လာတဲ့အခါမှာပြည်သူတွေကတိတ်မယုံကြည်ကြတော့ဒီလိုကောင်းတယ်ဒါပေမဲ့ဗိုလ်ချုပ်အောင်ဆန်းနဲ့ကွာချက်ချက်ကဗိုလ်ချုပ်အောင်ဆန်းကပြောရင်အရန်စကားတီးရတယ်ဖြစ်ပါတယ်ရိုးကုံဆိုတာဆရာရဲ့ပြောရလို့ရှိရင်ရိုးကုံဆိုတာကိုယ်စကားကိုတီးတာကိုပြောတဲ့စကားကိုစောင့်ထိန်းတာဘာအဲ့ဒါမှတကယ်ရိုးကုံဖြစ်ပါတယ်အဲ့တော့အင်းလည်းလို့ပြောရတော့ဗျာ integrity ပေါ့ဟုတ်ကဲ့ integrity ကလည်းကုဋ္ဌိပါတာပြန်ဖို့ကခက်နေသေးတယ်ဟိုကျွန်တော်လည်းကျွန်တော်ဟောပြောဝဲတွေဆိုအမြဲပြောပါတယ် integrity ဆိုတာဘာလဲ integrity ဆိုတာပြောရင်ပြောတဲ့အတိုင်းလုပ်တာဟာ grit တီးတာစကားကိုအမှန်ကန်ကန်ပြောတာဒါအရေးကြီးတယ်ပေါ့နော်အဲ့တော့တောင်းတော့ဆရာဖြည့်ဆွက်ပြီးဆွေးနွေးမယ်ဆိုရင်တော့ဆရာမြင်တဲ့ဘက်ကလည်းဆွေးနွေးမယ်ဆိုရင်ရိုးသားတယ်ဆိုတာကတော့ဘုံချုပ်မှတ်ပါတယ်ဂရီရဲ့တည်ဆောင်မှတ်ပါတယ်ဒါလိုချမ်းတဲ့အာသာနီခေါင်းဆောင်ကြီးကိုချိမယ်လို့ဆိုရင်လေဒီအာသာနီခေါင်းဆောင်ကြီးဟာလည်းပဲရိုးသားတဲ့လူတွေဖြစ်တယ်ဆိုတော့ဆရာတို့ဆွေးနွေးရအောင်လည်းတွေ့ပါလိမ့်မယ်ဟုတ်ကဲ့အဲ့တော့ဆရာတို့ဘာထပ်ပြောခြင်းလဲလို့ဆိုရင်ဘုံချုပ်မှာဒီတမန်ကမလုံးဝင်လုံးနေကြဲကနော်အမှုတမဲကမှတမဲကအဖွဲ့ဝင်နော်နောက်ဆုံးတမဲကဥပဒေဖြစ်လာတဲ့ဒီလုံးတဲ့အချိန်ကလေးကခေါင်းဆောင်တော်တော်များများကဒီကျောင်းကင်ညာရေးကိုပြောင်းလဲဖို့ပဲစဉ်းစားတဲ့အချိန်မှာဘုရားကလွတ်လပ်ရေးကိုစဉ်းစားနေပြီဟုတ်ကဲ့နော်အဲ့ဒါကကွာသွားတဲ့အချက်ပဲနောက်သူအတွေ့ရအဲ့ဒီမှာလွတ်လပ်ရေးကိုပဲစဉ်းစားတယ်လွတ်လပ်ရေးအတွက်ကိုပဲသူခေါင်းကဥတည်နေပြီဟုတ်ကဲ့အဲ့တော့သူကနေပြီးတော့လှုပ်ရှားရမယ်နော်လွတ်လပ်ရေးအတွက်ကျွန်တော်တို့တွေလောလောရှိရင်ဟလာနော်လည်းနဲ့ကင်နေကင်ရမယ်လို့ပြောတဲ့အချိန်မှာနောက်ဆုံးမိတ်တယုတ်ပြီးသွားဖို့လိုလာတဲ့အချိန်မှာနိုင်ငံရောက်ထွက်ဖို့လိုလာတဲ့အချိန်မှာသူ့ကိုပဲဝိုင်းပြီးသွားလို့ပဲဒါမှသူမချောက်မယုံနဲ့သူသွားခဲ့တယ်ဟုတ်ကဲ့နော်အဲ့တော့ဆရာတော့ပြောချင်တာပေါ့ရိုးသားတဲ့ဂုံအပြင်ကိုဒီလိုအရေးချင်းနေရှိသေးတယ်ဘုရုံမှာဟုတ်ကဲ့ဟုတ်ကဲ့အမြော်အမြင်အရင်ကြည့်ရပေါ့အဲ့ဒီအမြော်အမြင်ကိုလည်းသူတဆိုင်မှမှလွတ်လပ်ရေးရဖို့ကိုယ်ပဲသူစဉ်းစားခဲ့တယ်ကျန်တဲ့ကိုထိုးတွေသူအကုန်စွန့်ပစ်ခဲ့တယ်ဟုတ်ဆရာတော့အဲ့ဒါလေပြန်ရအောင်ဖွင့်ပြီးဆရာတော့ပြောချင်ပါတယ်ဒါဆိုဆရာဗိုလ်ချုပ်အောင်ဆန်းကျွန်တော်တို့ဘယ်လိုပြောရမလဲအမြော်မြင်တိတ်ကြီးတဲ့ပုံကလို့ပြောနေ visionary လို့ပြောနိုင်တော့ဗောနော်ဆရာ visionary ရှိတာဗောနော်ဘာကြောင့်လဲဆိုတော့အဲ့ဒါကလည်းကိုမြင်လာတဲ့ကိုဗောနော်ဒီဗိုလ်ချုပ်အောင်ရေးထားတဲ့ဒေါက်တာမော်ရေးတဲ့စာအုပ်တွေကသိကောင်းပါတယ်ဘယ်လိုကြောင့်အင်္ဂလိပ်လိုရေးရနောက်တစ်ခါဘာသာပြန်လဲဒီထဲမှာဘသူပြောတာတော့ဆရာအမှတ်မိတော့ဘူးဒါပေမဲ့ဘာရေးသွားလဲဆိုရင်ကျွန်တော်တို့ပါတဲ့ဒီအင်္ဂလိပ်ရဲ့ပညာရေးစနစ်ကိုပြောင်းလဲဖို့စဉ်းစားနေတဲ့အချိန်မှာဗိုလ်ချုပ်ကလွတ်လပ်ရေးကိုစဉ်းစားနေပြီတဲ့အဲ့လိုအဲ့ဒါလေးတွေကကွာသွားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ရှေ့ကိုကြိုပြီးစဉ်းစားနိုင်တဲ့စဉ်းစားထားတဲ့သူရဲ့ဟောပါနော်
အတွေးအမြင်ပေါ့မျှော်မြင်ပေါ့အဲ့လိုလည်းပြောလို့ရပါတယ်ပြီးတော့ဟိုနောက်တစ်ချက်ပေါ့သူများနဲ့မတူဘဲနဲ့တွေးခေါ်တတ်တာဖြစ်ပါလိမ့်မယ်ဆိုလိုတာကဟိုကျမတို့စီမှာဟိုကိုစီသူရဲ့ဟုတ်ကဲ့ဒီမင်းသားကိုလူတိုင်းကြိုက်ရင်လူတိုင်းလိုက်ကြိုက်လိုက်တာမျိုးဟုတ်ကဲ့ဟိုမှာဒီစာအုပ်လေးဖတ်လို့ကောင်းလိုက်တာဆိုဟာဟုတ်တယ်ကောင်းတယ်အရင်ကြိုက်တာပဲဆိုတာမျိုးဟိုကိုယ့်ရဲ့ယုံကြည်ချက်ကိုယ်တန်ဖိုးထားတဲ့ဟာကိုရဲရဲဝံ့မပြောနိုင်ကြတာများတယ်အများနဲ့ရောရောင်ပြီးပါတာများတယ်ပေါ့အဲ့ချိန်မှာအများကလည်းပညာရေးကိုလုံနေတယ်ဆရာပြောသလိုပေါ့နော်ဆရာအဲ့ဒီအချိန်မှာ तू ကတော့ပညာရေးကိုမလုံဖန်ဒီလွတ်လပ်ရေးဆိုတဲ့ဟာကို तू စဉ်းစားလိုက်တယ်ပေါ့ဆိုလိုတာက तू များရောင်တိုင်းရောင်ခဲ့တယ် तू မဟုတ်ဘူးဆိုတော့တေးကြတာပေါ့ဆရာ तू ကိုယ်ပိုင်ဘယ်လိုရှိတယ်ဘာတကောဒီဘုကျိုးရဲ့ကြည့်ဝင်တဲ့ပတ်သက်လို့ပေါ့နော်အဲဒီမြူပါတို့ကိုရဟင်းအောင်လို့ပေါ့ဘာများသတိထားမိလဲကြည့်ဝင်တဲ့ပတ်သက်လို့ဘာသတိထားမိလဲဘုကျိုးရဲ့ကြည့်ဝင်တဲ့ပတ်သက်လို့ဆိုရင်တော့ကျွန်တော်သတိထားမိတာတခုရှိရဲ့ဆရာဟိုဘုကျိုးရဲ့အဘာတော်မြေလောက်ခဲ့ပြီးတဲ့ဘိုးထွန်းလာပေါ့နော်အခုဇာတ်ဆရာတက္ကသိုလ်နေဝင်ဆရာအဲ့ဆရာရေးခဲ့ပြီးတဲ့ဇာတ်ရမှတ်ပြီးတယ်ဘုကျိုးက तू ကအင်္ဂလိပ်နယ်ချက်ပြန်နောက်တစ်ခေါက်ပြန်ဝင်လာတဲ့ခါမှာ तू ကဝင်ကြီးဖြစ်နေပြီဝင်ကြီးချုပ်ဖြစ်နေပြီပေါ့နော်အစိုးရအဖွဲ့ဝင်လည်းဖြစ်နေပြီဒါပေမဲ့သူလိုချင်တာရနိုင်တဲ့အချိန်မှာသူတပြားမှမယူခဲ့ဘူးလို့သိရတယ်ပြီးတော့ဘိုးချုပ်ကဘလောက်ထိအောင်များအခွင့်အရေးမျိုးခဲ့လဲဆိုသူ့အိမ်ကကားပြတ်တဲ့အခါမှာလုံးဝချင်းချင်းရှောက်ခဲ့ဘူးလေရုံချင်းချင်းရှောက်ခဲ့တဲ့အထိကိုတကယ်အခွင့်အရေးမယူခဲ့တာပါအမှန်ဆိုတဲ့အချိန်မှာသူဇေပုတ်ကိုစီကကားတောင်းလိုက်ရင်စ